ခုဒီနေ့ကတော့အေလိယရဲ့နောက်ဆုံးချိန်နော်အေလိယကိုဖျားခင်ကကောင်းကင်ကိုခေါ်ခါနီးတဲ့အချိန်နီးလာတဲ့အခါမှာအေလိယဘာလုပ်ခဲ့တယ်လဲနော်ပြီးတော့အေလိယသူ့ရဲ့တပည့်အေလိရှေကိုဗိတ်သိမ်းနှစပေးခဲ့တဲ့အဖြစ်ပြက်ဖြစ်တယ်အဲ့တော့ဒီအရာကိုကျမတို့ဓမ္မအရာဆိုရင်သရုတ်ထဆောင်အခန်းကြီးနှစ်မှာကျမတို့မြင်တွေ့ရတယ်เนาะကျမတို့ဒီအရာလေးကိုလှန်စေခြင်းနဲ့အားလုံးကိုဓမ္မအရာဆိုရင်သရုတ်ထဆောင်အခန်းကြီးနှစ်အငယ်တစ်ကနေပြီးတော့ကျမတို့စပြီးတော့ဖတ်ရအောင်တွေ့မလားโอเคတွေ့ပြီဆိုရင်ကျမတို့အတူတကဖတ်ရအောင်เนาะသာရဖရာသည်အေလိယကိုလေပွေအားဖြင့်ကောင်းကင်သို့ခြိတော်မူခြင်းနီးသောအခါအေလိယသည်အေလိရှေနှင့်အတူဂိလဂါလမြို့သို့သွား၏အဲ့တော့အေလိယဟာသူ့ကိုဖျားခင်ကကောင်းကင်ကိုခြိကာနေတဲ့အချိန်မှာတနည်းအားဖြင့်ပြောရမယ်ဆိုရင်အေလိယကိုဖျားခင်ကအရှင်လက်လက်နော်ကောင်းကင်ကိုခေါ်သွားမယ်အဲ့တော့အေလိယမြေကြီးမှာနေတဲ့အချိန်နောက်ဆုံးအချိန်ဖြစ်တယ်အဲ့ဒီအချိန်မှာတဲ့နော်ဖျားခင်ကသူ့ကိုဘေးကိုသွားခိုင်းလဲဆိုမြို့တွေတမြို့ပြီးတမြို့ကိုသွားခိုင်းတယ်ဂိလဂါလာမြို့သွားခိုင်းနေနော်ပြီးတော့ဘေတလကိုသွားခိုင်းနေပြီးတော့ယေရီခေါကိုသွားခိုင်းနေနောက်ဆုံးမှာတော့ယော်ဒန်ကိုသွားခိုင်းနေအဲ့တော့ကျမတို့ဗာမြန်လဲဆိုသူ့ကိုဘုရားကမြို့၄မြို့ကိုသွားခိုင်းပြောအောင်ဘယ်နှမြို့လဲ၄မြို့အဲ့တော့ဒီမြို့၄မြို့ကိုဘုရားကသူ့ကိုသွားခိုင်းနေသွားခိုင်းနေအခါမှာသူ့ကိုသူ့ရဲ့တပည့်အေလိရှေကိုလေပထမဦးဆုံးသွားတဲ့မြို့ကိုသူခေါ်သွားတယ်ဂိလဂါလာဆိုပြီးမြို့ကိုသူခေါ်သွားတယ်ဒါပေမဲ့အဲ့ဒီမြို့ကိုရောက်တဲ့အခါမှာအေလိယကပြောတယ်အေလိရှေကိုဒီမြို့မှာနေခဲ့ပါဒီမြို့မှာနေခဲ့လိုက်တော့ငါ့ကိုဖျားခေါ်ကနေပြီနေခဲ့လိုက်တော့လို့သူ့ကိုပြောတယ်အဲ့တော့ဒီမှာဗာမြင်ရတယ်လေဆိုလို့ရှိရင်ဖျားသခင်အသုံးပြုတဲ့ prophet ကြီးရဲ့သူ့ရဲ့အနောက်ကိုလိုက်နေတဲ့အေလိရှေရဲ့သူတို့နှစ်ဦးရဲ့ဂျားတွေကနော်ဆက်ဆံရေးသူတို့နှစ်ဦးရဲ့ဂျားတွေကအကျင့်အစီတွေကိုကျမတို့မြင်တွေ့ရတာဖြစ်တယ်အဲ့တော့အေလိယရဲ့သဘောကတော့သူသွားကနီးပြီဖြစ်တဲ့အတွက်ကြောင့်မလို့အေလိရှေကိုနေခဲ့လိုက်တော့နော်ဒီရက်မှာမင်းနေခဲ့လေရပြီကျန်တဲ့ခကြီးကငါဆက်သွားလို့ရပြီလို့သူကစဉ်းစားတယ်ဒါပေမဲ့အေလိရှေကတော့ဘလို့စဉ်းစားလဲဆိုရင်ငါအေလိယရဲ့နောက်ကိုအဆုံးထိတိုင်အောင်လိုက်မယ်အေလိယရဲ့ဘိတ်သိက်ခြင်းကိုရမှာပဲငါမြေကြီးမှာသူ့နားမှာနေပြီးအမှုတော်ဆောင်ခဲ့ရတာတန်မာဖြစ်တယ်လို့သူကစဉ်းစားတယ်ဟာလေလုယာအဲ့တော့ဒီနေ့မှာကျမအနေနဲ့ဗာပြောခြင်းလဲဆိုရင်ကျမတို့အသက်တာမှာရောဘိတ်သိက်ခြင်းနှစ်ဆဆံငတ်တဲ့အသက်တာရှိရလားအေလိယကသူဟာမြေကြီးပေါ်ကနေကောင်းကင်ကိုတွားတဲ့အခါမှာသူထက်တာတဲ့တပည့်ကိုသူထားနိုင်ခဲ့တယ်။သူထက်ဘိတ်သိမ်းနှစ်ဆရှိတဲ့တပည့်အေလိရှေကိုသူထားနိုင်ခဲ့တယ်။ဒီနေ့ဒီလိုပဲဖျားခုအချိန်မှာအသုံးပြုနေတဲ့သူတွေကလည်းဖျားသခင်ကိုယ်တိုင်ကလည်းပဲမြေကြီးပေါ်မှာအခုကာလမှာအလုံးလုံးတဲ့ဘိတ်သိမ်းထက်နှစ်ဆပိုပြီးတော့များတဲ့ဘိတ်သိမ်းနဲ့အလုံးလုံးတဲ့သူတွေကိုဖျားကပေါ်လာစေခြင်းနဲ့Hallelujah. Hallelujah. ဖယားသခင်ဟာဘိတ်သိက်ခြင်းကိုစာငတ်တဲ့မျိုးဆက်တွေကျမတို့ကိုဖြစ်စေခြင်း ਨੇ အဲ့တော့လူတွေကသိတယ်အေလိယကသွားကနင်းပြီဆိုတာလူတွေကသိတယ်ဘလို့သိလဲဆိုတော့ကျမတို့မသိနိုင်ဘူးဒါပေမဲ့ prophet ငယ်တွေကလည်းသိတယ်သူတို့ဟာနော်အေလိယသွားကနင်းပြီဆိုတာသိတဲ့အတွက်အေလိရှေကိုခဏခဏလာပြောကြတယ်အေလိရှေမင်းသိပြီလားမင်းဆရာကိုဖယားခေါ်သွားတော့မင်းတော့လို့လာပြောကြတယ်နော်သူတို့လည်း prophet တွေပဲဆိုတော့ဖယားဖော်ပြတာဖြစ်မှာပေါ့နော်အဲ့တော့သူတို့ကလည်းသိကြဒါပေမဲ့အဲ့ဒီသူတွေတယောက်ကမှအေလိယသွားတဲ့နောက်ကိုမလိုက်ကြအေလိရှေတယောက်ကပဲလိုက်တယ်အဆုံးထိတိုင်အောင်သူကလိုက်တယ်အဲ့ဒီခါမှာနောက်ဆုံးမှာတော့အားလုံးလေးသိတယ်ဒီအဖြစ်ပြက်ကိုဘိတ်သိမ်းနှစ်ဆကိုသူကရရှိသွားတယ်အဲ့တော့ဘိတ်သိမ်းချင်းသိအရေးကြီးပါတယ်အေလိရှေကသူ့ရဲ့အသက်တာထဲမှာဖခင်သခင်ထံကနေလာတဲ့ဘိတ်သိမ်းချင်းကိုစိတ်ဝင်စားခဲ့တယ်ဘာကြောင့်မို့လို့လဲဘိတ်သိမ်းချင်းဟာဘာကြောင့်မို့လို့သူစိတ်ဝင်စားတဲ့အရာဖြစ်ခဲ့ရတာလဲဘိတ်သိမ်းချင်းကိုသူကြည့်တဲ့အခါမှာအေလိယရဲ့အသက်တာထဲမှာသူများနဲ့မတူပဲထူးခြားစေတာဘိတ်သိမ်းချင်းဖြစ်တယ်သူအေလိယကိုကြည့်ရခါမှာအေလိယကကောင်းကင်ကနေမီးအကြိမ်ကြိမ်ခေါ်ခဲ့တယ်။အေလိယမီးဘယ်နှကြိမ်ခေါ်ခဲ့လဲသိလားစံစာထဲမှာ၃ကြိမ်ခေါ်ခဲ့တယ်ပထမတစ်ကြိမ်ကတော့အားလုံးသိတယ်ကရမေလာတောင်မှသူခေါ်တယ်နောက်တဲ့နှစ်ကြိမ်ကတော့သူ့ကိုဖမ်းဖို့လာတဲ့စစ်သားတွေနော်ပထမတစ်ဖွဲ့လာတယ်အဲ့ဒီခါမှာလဲကောင်းကင်ကနေမီးခေါ်လိုက်တယ်အားလုံးလောင်သွားတယ်လူတွေအားလုံးလောင်သွားတယ်နောက်တစ်ခါလဲသူပြန်ပြီးတော့သူ့ကိုဖမ်းဖို့စစ်သားတွေလွှတ်လိုက်တယ်ရှင်ဘရင်ကအဲ့ဒီခါမှာလဲသူကောင်းကင်ကနေမီးခေါ်တယ်အလုံးမိလောင်သွားတယ်အဲ့တော့ဘုရင်ရဲ့စစ်သားတွေကိုလည်းဖျားသခင်ရဲ့ဘိတ်သိက်ခြင်းကနိုင်တယ်အဲ့တော့သူဘာကိုမြင်ခဲ့လဲဆိုတော့အေလိရှေရဲ့အသက်တာမှာဖျားရဲ့ဘိတ်သိက်ခြင်းကထူးဆန်းတဲ့အရာတွေကိုလုံနိုင်တယ်အဲ့ဒီပြင်သူမြင်ခဲ့တယ်အေလိယ
Karmaila Tanga ni biro mi khore akama. Idrila luriga. Chinoro payad kengo be kogwe ba me so biro. Kogwe jinhe go mankan so apian le la re so re ya go le tu mien ge ya. Ero tu ye athe de ma di beitai chin. Di lo myo a ya ga da le luri go lo myaw si de a ya. Beitai chin ga da le luri go payad kin tan go pian le si de a ya. Ngaro myo sa atwa. Ngaro lumyo atwa myo len jin ga a cha niya ma ma shi bu. Beitai chin shi ma be phit me so re a ya go tu mien ne. Da chang mo lo tu ga Elia kaung ngin go tat jwa twa kha ni ma tu me de. Min ba lo chin le lo me de kha tu ha chano go aim pe ba lo tu ma taung tu aim pe ba lo taung me so yin le taung lo ya nai me no elia ba be phi phi tu pai sai ne aim ni chan ni ya ri ro shi ma be no a ro tu wa le name jo prophet ji phit de atwa cha ha ma mo yin le chano go no lat wit yadana ri pe ba lo taung yin le taung lo ya nai me ha da ma mo yin le chano go main ma taung pe ba lo pyo yin le pyo lo ya nai me taung me so yin loka ma taung sia ri a mya yi be a khu tin yo ba ri taung ni le ni sin su taung ne kha a sin pye bo taung ni le lu ri shi de ho la a lo kaung kaung ya bo taung ne du ri shi de Down jar away, Luria and Mumu down it. Ilia, Ilishio made it. Tauma, Papea, Malelo made it. To be married, Chima to down it, Yaga. Bait they chim today. Bait they chinga to tide, deep bait they go yame, so ye. Do ye nanga happy on Lele me. Rutani up in Pioyame sweet. Do ha. Do tap bo beetle. Do ye pawa to a low a chat tap. ပို့ပြီးတော့လိုချင်နေဆိုတာကိုမြင်ရတယ်သူတို့လိုအချက်ကအိမ်ဖြစ်ဖြစ်မယ်သူတို့လိုအချက်ကအစဉ်ပြေဖို့ဖြစ်ဖြစ်လိမ့်မယ်ဒါပေမဲ့အဲ့ဒီလောက်ပဲသူမလိုချင်ဘူးသူတပ်ပို့ပြီးတော့သူ့ရဲ့နိုင်ငံအတွက်သူကြည့်ရဲ့သူ့ရဲ့ပဝင်းကျင်ကလူတွေကိုကြည့်ရဲ့အဲ့ဒီလူတွေကကြည့်တဲ့ခါမျောလင့်စရာမဲနေတယ်အဲ့ဒီလူတွေကအခြားတစ်ပါးသောဖရားတွေနောက်ကိုလိုက်ပြီးတော့ဖရားသခင်ကိုစ
ဖြစ်တယ်သူတို့ဘုရင်ကိုယ်တိုင်ကအခြားသောနိုင်ငံက prophet တွေစီမှာတွားပြီးဘေးတွင်မေးတယ်ငါနေမကောင်းဘူးတဲ့ဘာဖြစ်မလဲမသိဘူးအဲ့လိုမျိုးအချိန်ကာလဖြစ်တယ်အဲ့ဒီအရာတွေကိုငါဆက်ပြီးတော့မလို့ချင်တော့ဘူးငါရဲ့နိုင်ငံပြောင်းလဲဖို့အတွက်လိုအပ်နေတာဘိတ်သိမ့်ခြင်းဖြစ်တယ်ဒီနေ့မိတ်ဆွေတိလားကျမတို့ရဲ့လူမျိုးတွေအတွက်ကျမတို့ရဲ့မျိုးဆက်တွေအတွက်ကျမတို့အခုမြန်မာလူမျိုးတွေမလေးရှားမှာခက်ခဲနေမှုတွေရှိတယ်ကျမတို့မြန်မာနိုင်ငံမှာမြန်မာလူမျိုးတွေခက်ခဲနေမှုရှိတယ်အဲ့ဒီအရာတွေအတွက်အဖြေကသင်နဲ့ကျမဘိတ်သိမ့်ခြင်းရှိဖို့ဖြစ်တယ်ဟာလေလုယာပြောပါငါတို့ဘိတ်သိမ့်ခြင်းရှိဖို့လိုတယ်အာမင်เอลียาเอลิเชกาเอลียาเสียเนี่ยยามะอายาคะเถิงแท้ก็นี่พี่รอ तू อโลจินซงก็တော့เบ็ดเต็ดชิมเลย तू ตองในคามาเบ็ดเต็ดကိုတစပဲတော့မတောင်းနှစ်စတောင်းတယ်เอลิเชกาအဲ့လိုလူမျိုးဖြစ်တယ်အဲ့တော့เอลิเชกาကျွန်တော်တို့ပြန်ပြီးတော့နောက်ကြောင်းပြန်ကြည့်ကြည့်မယ်ဆိုရင်เอลียาကိုစိတ်တကြခြင်းနဲ့ကနေလွတ်မြောက်စေခဲ့တဲ့လူတစ်ယောက်လည်းဖြစ်တယ်เอลียาတရက်မှာเนาะယေဇဗေလကပြောတယ်သင်ငါတတ်မယ်လို့ပြောတဲ့အခါမှာအေလိယအရင်စိတ်တကြသူ့ရဲ့နိုင်ငံကလူတွေကလည်းကရမေလတောင်မှာသူပြန်ပြီးတော့သူတို့ကိုနော်ဖျားသခင်ထံကိုလှည့်ဖို့အတွက်သူခေါ်တယ်အဲ့ဒီနေ့မှာတော့ဖျားသခင်ထံလှည့်ပါမယ်လို့သူတို့ပြောပြီးမဲ့သူတို့ဘာပြန်ဖြစ်လဲနောက်ပြန်လှည့်သွားကြတယ်ဆိုတော့ကျွန်တော်တို့မြင်ရတယ်နောက်ပိုင်းမှာဆက်ဖက်မယ်ဆိုလို့ရှင်ဤတွေ့အဲ့ဒါကို तू မြင်ပြီးစိတ်တကြအဲ့ဒီပြင် तू ထင်ထားတာတော့ရှင်ဘုရင်အာဟက်လေးပြောင်းလဲလောက်ပြီလို့ तू ထင်ထားတာအာဟက်ကိုယ်တိုင်အဲ့ဒီကောင်းငင်ကနေမိကြတာကိုမြင်တယ်ဒါပေမဲ့အာဟက်မပြောင်းလဲဘူးဟာ तू ထင်ထားတာတော့အာဟက်ရဲ့ယေဇဗေလရဲ့နှစ်ယောက်စလုံးပြောင်းလဲပြီးနောင်တရလောက်ပြီးလို့ထင်ထားတာဒါပေမဲ့နှစ်ယောက်စလုံးမပြောင်းလဲဘူးဒီအရာကို तू မြင်တဲ့အခါ तू အရင်စိတ်တကြတယ်ဒါနဲ့အေလိယအဲ့ဒီချိန်မှာတိုးရဲကိုထွက်ပြေးခဲ့တိုးရဲကိုထွက်ပြေးပြီးတော့ဂူထဲမှာ तू ပုန်းနေတဲ့အချိန်မှာဖယားခံသူ့ကိုခေါ်တယ်အေလိယထွက်လာခဲ့အဲ့ဒီခါမှာဖယားခံတန်ထွက်လာပြီး तू ဘာပြောလဲဆိုကိုရောကိုရောဘက်မှာမတ်တရက်တဲ့ तू တယောက်မှမရှိတော့ဘူးအေလိယပြောတဲ့စကားကအဲ့ဒါပဲကိုတို့ကိုတို့ဘက်မှာမတ်တရက်တဲ့သူတယောက်မှမရှိတော့မိတ်ဆွေသိလားတခါတလေကျရင်ဖယားအတွက်မတ်တမရက်တဲ့လူတွေကြားမှာနေရတာတကယ်စိတ်တကြစရာဖြစ်တယ်အာမင်အဲကြောင့်ကျွန်မဒီမှာရှိတဲ့လူတွေနားမှာပဲနေချင်တယ်ဘာဖြစ်လို့ဆိုတာဖယားအတွက်စိတ်အားကြီးတဲ့လူတွေဖြစ်တယ်ဟာလေလုယာ
Elia, dia luar ini matu ikan alu pilih me. Elo tu ka, ha, yang sini dah jah. Bapak lu sa payah tu mati ya deh lu, tiaw mama siro. Elang aku tu sini dah jah siap je deh. Cuma tu ye kan saja, kau kau naal deh, kau kau ni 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 tak ada lagi jah. Luar payah usai mawin sa payah ne patapi mati cua, payah ne patapi rok yu masai. No, elam yo ne sulai matam jam, no praise and worship lo elam makaja, no amaya, no elam yo solusi. Atheh deh mas sini dah jah, mita jah. Elia alam yo Tanzania, kuro kuro tu mati ya deh lu, dia mama mesirau. Alu biar cima, payah tu bah biar le soi. Lu tahu ya gua tua biro, beti po yang tu payah ga biar. Ro di ya gua cima tu maya soi, kani seko, angin secau mami ya le, adu gua pergi ya, elu tahu ya gua betul le soi. Nen sheda, shehu go, itrela, shimbing anjanae, kantaui, beti belo. Abela Mahalela Mune Shapata Elishego Tinkoza Prophet Yanai Kantaye Bete Pelo Amen. Rudima Chamaru Opoma Pian Chi Jimesuimo no Ange Sangala Gwani Jimesu Bhamiya Deleso Hazalila Gu Shuri Shimbiye Nene Bete Po Piyaga Piyore Piro Yehu Gu Idrila Shimbiye Nene Bete Po Piyore Piro Nauti Yau Bire Eri Dugaro So Precious No Anyan Tambo Jire Elia Ato Eri Dugaro Bdule Solution Elia Meye Neya Ma Yubo Yen Dwa Men ko zapshepo prophet ayanai kantabo yan adwa Eli shego bete pebaare phaya ka pyo re Ero lu tong yao ko phaya kenga bete pebo pyo re Dabe me ayan se wenza ziya kao ne Eri tong yao te ma ayin zong Eli ya toabi bete da badu le su ro Eli shay pshita Chimaru bianchi ji me solution ye Patama uzong Eli ya toare duga Eli shape je. Tapi kalau no banyak ni, waktu awi ayam bayi bayi ni nene pumai memahau bula. Tengah soye no, tapi ropi pun ada bayi bayi dah nene banyak um bayi bayi dah nene so bayar ayam uzah baby lom le. Ah, nene cimia de alor ribe luria polo cina mula. Ha, swela ya no, kah shamai bi no. Apa yang um bayi bayi de lupi kaya ma? Betul masuk no, power dah memeh soye no. Ayam som banyak waktu bayi bayi cima be. Lame. Elia ga, bayi itu betul betul mu ayam belau tu. Ayam zon Elisha itu tua biru betul betul. Elisha ga tu ye naulai pi lamai dupi de, tu ye kauza tanijaim nijibo ma amu sangai dupi de. Bagum ni ada leso ye. Elia Elia kauza ini, tu beru pi cingu tambo thari so cuma rum ni ada. Tu kauza ha naulai dia si je ha ayeji de, ada tu ko tempe bolure, bayi ni ko belau betul. Lesa tembebo lure, kau ingat ni payah mio belu koyam lesa tembebo lure, ini dua ko belum yo jendure ko semua yam lesa tembebo lure, lo tu kanzalu pide, ini mesu tengah ada dari mana, tapi lo pide sejengu tambo thaya la, acho luria tapi lo mui tau balu pide, ha, ye maci de lo tu kulu be kanzal, ini ya lo simbiyam betai dah tapo ye ji de lo kanzal, tapi lo mui tau de lo ko Tu ye cimnya de kaujin ha, tu ye kaujin aku de bayi ni bayi tadi pukir de tua, bayi ni ne tua no, tadi tua ibu zakah pukir de prophet dia pukir de tua, biar bayi ni aku bayi tadi pukir tu, kora kora, tapi, aku sih agak ni Elia tak dama, tu, adi bayi ni aku tu, bayi tadi pukir, betul bayi tadi le soye, Elia share bayi tadi pukir de, wow, hallelujah, er mat apa, tapi lo pukir saja ha, ayah ayah cibar. Tapi orang mewah tuh cina, tapi ko aje cibar. Tapi ada ke tapi orang mewah tuh itu pade soye. Tapi mesir orang ni nama, tapi mission ko terus hati mian am sepiro lo samjama pade. Hallelujah. Er korang ni tapi orang pade polo dulu. Korang ni tapi orang mewah tuh itu pade polo. Acuh wa, jangan orang tapi orang pade bi, kau bi kau mana? Tapi meting korang ko selapiro tapi orang mewah tuh ni ye lah. Elia atau kalau terbaru muncul cia yang ini je. Tu hari cima horror tang masih ni rap cete. Horror kan ni biru, no di mana piotare, penyu malay solution. Abela, abela mahol la new, mahola new. Abela mahola new sura new ga Jordan ni nama, no Jordan nangan nama si de. Ni, sorry new tak new piade. Elo Jordan nangan nama si de new piade itu. Horaga Egypt bermasihlah. Aku kemasan ye Egypt nainggam bermasihye. Biro, ho mioga jaro yoran nainggam bermasihye. Jare ma Israel sihye.
เออเออซึ้งซ่าจิบะบะลောက်ตองมาเว้เลยเนาะနိုင်ငံကနိုင်ငံတနိုင်ငံလုံးကိုဖြတ်ပြီးတော့အေလိယခရီးသွားတာဖြစ်တယ်တပည့်တော်တယောက်ကိုဘိတ်သိမ်းဖို့ရန်အတွက်ရက်ပေါင်းများစွာလမ်းလျှောက်ပြီးတော့အဲ့ခင်မှာတက်ဆီလည်းမရှိဂရက်လည်းမရှိဘူးလေယာဉ်လည်းမရှိသေးဘူးဖြစ်တယ်ညင်အောင်ကြည့်ပါတပည့်တော်တယောက်မွေးထုတ်ဖို့တူအဖို့ခပေးရတယ်အရင်ဆုံးသူသွားတာအနီးဆုံးကအစ္စရေလမှာသူဘိတ်သိမ်းလိုက
song ma ni de elisha si yo twa pi lo a yin song tu amu song le a phu ka ro yan mya de chuma internet ma chi chi de kha map ne no bla we le horror ne elisha ni de myo ne chi chi ye a kha ma ni yo nya yo ma na me ne lan shao me so ye chuma ro lan shao de ya ne twa chi ya ba no ba blo le so ait khit ma lan me shao lo ya da a lo lan shao de ya ne twa chi me so ye nga ye ne nya ma na be ne lan shao wa thamin le ma sa ne no ain da le ma twa ne ait le ma ait ne lan shao me so nga ye lan shao wa ma a lo myo lan shao pi yo tawe ro mwe thau me so lu ma ne yau shi le no grab car ne twa ba so naw tait ma twa chin dei u no tawe ro mwe thau pho so hla okay a lo tu a ait le ma ait ma sa wo so nga ye shao wa a ke lo ait me no lu so wa ait pho le lu de le no sa pho le lu de a lo myo da a chain pe me so lu shi yin a ne thong 15 ye law lan shao wa နော်15ရက်ဒါတော့မှနေပူရာတွေဘာတွေထဲမတွက်မိုးရွာတွေဘာတွေထဲမတွက်ဘူးလမ်းချောက်မယ်အိတ်တာနဲ့စားတဲ့အချိန်ကိုဖယ်မယ်ဆိုရင်15ရက်လောက်ဒူလမ်းလျှောက်ရမယ်ဟာမယ်အဲ့ဒီလောက်ဝေးပေမဲ့အဝေးဆုံးနေရာမှာသူစဉ်းစားမှာဖယားတခင်ရဲ့နီနီနာနာတယောက်ကိုတခါလေပေါ်ထုတ်ပြီးတော့နော်အသုံးပြုလိုက်ပါလားဟုတ်လားဒါပေမဲ့ဖယားကအိုးဝေးဆုံးမြို့မှာနေတဲ့လူကိုသွားပြီးတော့ဗိတ်သိက်ခိုင်းတယ်ဒါပေမဲ့သူအဖိုးခပေးပြီးတော့တပည့်တော်မွေးထုတ်တယ်ပြောပါအောင်ဖိုးခပေးပြီးတော့တပည့်တော်မွေးထုတ်တယ်เอลียาအတွက်เอลิเชကစိတ်အားတက်เสียဖြစ်တယ်เอลียาအတွက်เอลิเชကသူ့ဂူရဲကထွက်လာတဲ့အခါမှာပြန်ပြီးတော့ကြီးမြတ်တဲ့အလုပ်ကိုသူလုပ်ဖို့ရန်အတွက်စိတ်အားတက်เสียဖြစ်တယ်။ဘာကြောင့်လဲသိတာမိတ်ဆွေသင်ကိုယ်ရင်တပည့်တော်မွေးထုတ်ပူရင်သင်သိလိမ့်မယ်။တကယ်ဖယားခင်အတွက်စိတ်အားကြီးတဲ့လူတွေကိုမြင်တဲ့အခါမှာလောကကြီးမှာအကယ်လို့တနေ့မှငါမရှိတော့တယ်မှာဒီလူတွေဆက်ပြီးဖယားနိုင်ငံတော်အတွက်လုပ်နေအောင်မှာဖြစ်တယ်။သူတို့တွေအပြင်ပြောင်းလဲမဲ့သူတွေအများကြီးရှိလာအောင်မယ်။အဲ့တန်ဘယ်လိုမြင်လဲတော့မသိအေလိယားနဲ့အေလိရှေမှာအေလိရှေကတော့ဗိသိက်နှစ်ဆရပြီးတော့နမိတ်လက္ခဏာလေးအေလိယားလုတ်ခဲ့တာထက်နှစ်ဆပိုလုတ်ခဲ့ပါတယ်ဒါပေမဲ့လေသူဟာအေလိယားလောက်မကြီးမြတ်ဘူးဖြစ်တယ်ဘာကြောင့်မလို့လဲဆိုအေလိယားကသူ့ထက်တော်တဲ့ဗိသိက်ရှိတဲ့နှစ်ဆသောဗိသိက်ရှိတဲ့တပည့်ကိုမြေကြီးမှာထားနိုင်ခဲ့တယ်အေလိရှေကတော့သူတည်သွားတဲ့အခါမှာသူ့ထက်နှစ်ဆတော်တဲ့တပည့်ကိုသူမထားနိုင်ခဲ့ဘူးဆိုတာကျွန်တော်မြင်တွေ့ရအဲ့တော့အေလိယားနဲ့အေလိရှေမှာကျမကတော့အေလိယားပို့ပြီးတော့ကြီးမြတ်တယ်လို့ကျမမြင်တယ်ဒါတော့နော်ကြီးမြတ်တယ်ဆိုတော့ဘုရားသခင်အမြင်မှာတော့အဲ့လိုမဟုတ်ပါဘူးကျမရဲ့အမြင်မှာပြောပြတာနော်အဲ့တော့ကျမရဲ့အမြင်မှာတော့စဉ်းစားကြည့်ပါသူသေသွားပြီမဲ့သူ့ရဲ့အလုပ်တွေကိုဆက်ပြီးတော့လုပ်နေတဲ့သူရှိနေသေးတယ်ဝါးဟာလေလုယာအာမင်ဟမေအေလိရှေသေသွားတဲ့ခါမှာတော့သူ့ရဲ့အလုပ်တွေကိုဆက်လုပ်မဲ့သူမရှိတော့ဘူးဂေဟာဇိပဲရှိရဲ့အဲ့ဒီသူကလည်းငွေမက်ပြီးတော့နူနာဆွဲသွားတယ်အဲ့တယောက်ကဟုတ်လားအဲ့တော့သူနဲ့သူ့ထက်ပိုပြီးတော့ဗိသိက်နှစ်ဆရှိတဲ့တပည့်ကိုသူမထားခင်နိုင်ဟမေအေလိယားကတော့သူ့ထက်နှစ်ဆတော်တဲ့တပည့်ကိုသူထားခင်နိုင်တယ်မိတ်ဆွေကျွန်မပြောပြပြစေတေဟန်တပည့်တော်မွေးထုတ်မယ်ဆိုရင်တပည့်တော်မွေးထုတ်ခြင်းကိုအရေးကြီးတဲ့အရာတစ်ခုလိုမျိုးခံစားပြီးလုပ်မယ်ဆိုရင်မြေကြီးမှာတနေ့တင်မရှိတော့ရင်တော့ကျွန်မတို့မရှိတော့ရင်တော့မှဖခင်ရဲ့နိုင်ငံတော်ကဆက်လက်ပြီးချီတက်နေဦးမှာဖြစ်တယ်ဟာလေလုယာအာမင်အေလိယားအေလိရှေကိုတွေ့တဲ့အခါမှာပိုပြီးတော့သူစိတ်အားတက်သွားတယ်ဘာကြောင့်မလို့လဲဆိုတော့ तू ထင်ထားတာမြေကြီးမှာငါတယောက်ပဲကျန်တော့တယ်လို့ထင်တာ तू လည်းပြောတယ်လीเนาะကိုရောဘက်မှာမတရက်တည်း तू ကျွန်တော်တယောက်ပဲရှိတော့တယ် तू ထင်ထားတာအဲ့လိုမျိုးဒါပေမဲ့ဟိုလေးယောက်ကိုအေလိရှေကဘာလုပ်နေလဲဆိုရင်လေထွန်းနေတယ်အဲ့မှာဒီမှာပြောထားတယ်နွားငါရှင်းနဲ့လေထွန်းပြီးတော့နောက်ဆုံးတရှင်းမှာကိုရိုင်းလိုက်တယ်လို့ပြောတယ်အဲ့တော့ကျမတို့ကြည့်ကြည့်တဲ့အခါမှာအင်္ဂလိပ်ကျမ်းစာမှာတော့ဒီလိုပြောတယ် 12 yoke ofoxen လို့ပြောတယ်အဲ့တော့တနည်းအားဖြင့်ပြောမယ်ဆိုရင်နွား12កောင်နဲ့လေထွန်းနေတာ तू อ่ะเนาะအဲ့တော့နွား12កောင်နဲ့လေထွန်းပုံမဲ့လေထွန်းနွား2កောင်နဲ့ပဲလေထွန်းတာအမေ तू ကအင်အား site ထုတ်ပြီးတော့နွားအများကြီးနဲ့တခါတည်းလေထွန်းတယ်အလို့အများကြီးကို तू လုံနေတာဖြစ်တယ်ပြီးဒီအရာကဝိညာဉ်ရေးရမှာအနဲ့အထိပ်ပဲအများကြီးရှိပါတယ်လေဆိုတဲ့အရာကအမြဲတမ်းဖရားရဲ့နိုင်ငံတော်ကိုပုံဆောင်တယ်ပြောကြည့်ပါဖရားနိုင်ငံတော်ပုံဆောင်တယ်သူဖရားရဲ့နိုင်ငံတော်တွေမှာရှိရပျောက်ဆုံးဝိညာဉ်တွေကိုရိတ်သိမ်းခြင်းကိုပုံဆောင်တယ်အမြဲတမ်းလေတို့နော်စဘာတို့စသဖြင့်ဒီအရာတွေကဖ
ဖယားရဲ့ နိုင်ငံတော်နဲ့ ဖယားသခင် ပျောက်ဆုံးဝိညာဉ်တွေ ပုံဆောင်တယ် ဒါကြောင့် ယေရှုက ပြောတယ် စဘာကင်းတွေက ဝင်းမဲ့နေပြီ ရိတ်မဲ့သူ မရှိဘူး အဲ့ဒါ ဘာကို ပြောတာလဲ ပျောက်ဆုံးဝိညာဉ်တွေက ပြောင်းလဲခြင်းနေပြီ ဒါပေမဲ့ ဟောပြောမဲ့ ဧဝံဂေလိ တရားဟောမဲ့သူမရှိဘူးအဲ့ဒီလိုမျိုးဆိုလိုချင်တာဖြစ်တယ်အဲ့တော့ဒီဟာဝိညာဉ်ရာအနတ်အဓိပ္ပာယ်ဖြစ်တယ်သူမြင်တဲ့အခါမှာအေးလိရှဲသည်စပြီးတော့အလုံးလုံးနေပြီစပြီးတော့အမှုဆောင်နေပြီသူကဖျားရဲ့နိုင်ငံတော်ထဲမှာဖျားသခင်ပျောက်ဆုံးဝိညာဉ်နဲ့ပတ်သက်ပြီးသူကမျိုးစိတ်ကျဲနေပြီလယ်တွေကိုထွန်းနေပြီဖြစ်တယ်အဲ့တော့သူဘာကိုမြင်ရတယ်လဲဆိုလို့ရှင်တကယ်ဖျားအတွက်အသက်ရှင်
ဆွေတိလားကျမတို့ကကျမတို့ရဲ့အသက်တာမှာလူချို့တွေကဘိတ်သိမ့်လို့ခြင်းတယ်လို့ပြောကြတယ်။ဘုရားသခင်ကျွန်တော်ဘိတ်သိမ့်ပါလို့ပြောတယ်။ဒါပေမဲ့ကျမတို့တကယ်ဘိတ်သိမ့်ခြင်းကဘသူတွေစီကိုပဲလာလဲဆိုစလုံနေတဲ့လူတွေစီကိုပဲလာတယ်။လုံနေပြီးသားလူတွေစီပဲလာတယ်။ဘာမှမလုံသေးတဲ့သူစီဘတော်မှမလာဘူး။ပြောပြခြင်းနဲ့တင်တကယ်ဘိတ်သိမ့်လို့ခြင်းနဲ့ဘိတ်သိမ့်ခြင်းကတဲ့နိုင်ငံအတွက်အဖြေဖြစ်တယ်။တဲ့ပဝင်းခြင်းကလူတွေပြောင်းလဲဖို့အတွက်အဖြေဖြစ်တယ်။ကျမရဲ့တက်တာကျမတာမန်လူတယောက်ပါပဲဒါပေမဲ့ဖခင်ဘိတ်သိမ့်ရှိလို့သာကျမပဝင်းကျင်ကလူတွေပြောင်းလဲလာကျမရဲ့မိသားစုပြောင်းလဲလာကျမကိုယ်တိုင်ရဲ့အသက်တာပြောင်းလဲလာဒီကဘာကြောင့်လဲဘိတ်သိမ့်ခြင်းကြောင့်ဖြစ်တယ်အဲ့ဒီဘိတ်သိမ့်ကိုတကယ်စာငတ်တယ်ဆိုရင်စတင်ပြီးတော့လုတ်တဲ့အဖွဲထဲမှာပါဖို့လိုတယ်စတင်ပြီးတော့ဒဇုံတကုတ်ခြေလန်းလန်းနေတဲ့သူဖြစ်ရမယ်ဟုတ်တယ်အဲလိရှဲကသူကကြီးမားတဲ့ prophet ကြီးတယောက်တော့မဟုတ်ပါဘူးလူမသိသူမသိယွာလေးမှာပါသူဣသရေလနိုင်ငံမှာတော့မဟုတ်ဘဲနိုင်ငံနဲ့ကတ်တယ်တနည်းအားဖြင့်ပြောရမယ်ဆိုဒါပါလေဆိုရင်လို့ရှိရင်တော်တော်လေးကိုဘေးရောက်တဲ့မြို့လေးဖြစ်တယ်မြို့လေယေရုရှလင်တို့လိုမျိုးမြို့ကြီးတွေကမဟုတ်ဘူးဖြစ်တယ်ဒါပေမဲ့အဲ့ဒီလိုမျိုးနေရာမှာသူနေပေမဲ့သူစတဲ့လှောက်ရှားနေတဲ့သူဖြစ်တယ်တစုံတစ်ခုကိုစပြီးလုံနေတဲ့သူဖြစ်တယ်ပြောပြပါစီကျမတို့စတင်ပြီးတော့လှုပ်ဆောင်ရအောင်ဘာပဲဖြစ်ဖြစ်တခုခုတော့လှုပ်ပါအာမင်အေဝံဂေလိလာဟောပါကျမစပြီးတော့ကဲတင်ခြင်းရတဲ့အချိန်မှာကျမဘလို့ဖြစ်ပြီးဘိတ်သိက်ရလာလဲဆိုတဲ့အရာလေးကိုလည်းဒီနေ့မှာဝေငှချင်ကျမစပြီးတော့ကဲတင်ခြင်းရလာပြီးကလေးကနေကျမဖရားအတွက်စလှုပ်ကျမဖရားเจ้าမှာအဲ့တော့ကျမဖရား KL တခု KL မှာရှိရဖရားเจ้าတခုမှာကျမတက်တယ်အဲ့ဒီဖရားเจ้าမှာကျမခန္ဓာတိုင်းမှာပါဝင်တယ် praise and worship တင်မှာကျမပါတယ်တန်ရှင်းရေးမှာကျမပါတယ်မင်္ဂလာဆောင်မှာဆိုရင်အမြဲတမ်းကုညီတဲ့အဖွဲထဲမှာကျမပါတယ်အဲ့အပြင်ကျမတခြင်းမဆိုတဲ့အပတ်ဆိုကျမကတယ်နော်အကတဲ့မှာလည်းပါတယ်အဆိုတဲ့မှာလည်းပါအကုန်ပါတယ်နော်ကျမနဲ့အတူလက်သွဲအမှုတော်ဆောင်မှုတွေတွေ့ဆိုတည်တယ်ခန္ဓာတိုင်းမှာကျမကိုမြင်ရဖျားเจ้าလူတွေကဘာပြောလဲဆိုအဲ့ဒီကောင်မလေးကိုပဲအပတ်တိုင်းမြင်နေရတယ်တဲ့နော်ကြည့်ရတိတ်ပြီးတော့ကျမကိုမမြင်ချင်တဲ့သဘောမှရှိရဲ့ဟုတ်လားဘာပြောလဲဆိုတော့ကျမဟိုမှာမပိုင်ဒီမှာပါဒီမှာမပိုင်တခြားမှာပါအာရှမှာလည်းပါတယ်အကုန်ပါတယ်လူကြီး service ပါတယ်လူငယ် service ပါတယ် Sunday school လည်းပါတယ် Sunday school မှာတက်ကြတဲ့အဖွဲ့တွေမှာလည်းကျမပါတယ် Sunday school ဆရာမလောက်တာလေနော်အဲ့တော့တို့က Sunday school ဆရာမဆိုအတူတူကရတယ်ဟုတ်လားအဲ့ဒီမှာလည်းကျမပါတယ်အဲ့တော့ကျမရဲ့အရင်တော့ဓာတ်ပုံတွေပြန်ကြည့်ဆရာဇောအကြောင်းအများရင်ပြောတာငါအနေနဲ့တွေ့တော့နေ Sunday school ပဲရှိသေးတယ်တဲ့နော်တကယ်တော့ Sunday school မှာစက်ကပ်ပေးတာခန္ဓာတိုင်းမှာကျမပါတယ်ခုခုလုံနေတဲ့သူဖြစ်တယ်ဖခင်ဘသူတွေဘိတ်သိမ့်ပေးလဲတခုခုလုံနေတဲ့သူတွေကိုဘိတ်သိမ့်တာဖခင်သည်စိတ်အားကြီးပြီးတခုခုလုံနေတဲ့သူတွေကိုဘိတ်သိမ့်တာကျမပဝင်းကျင်မှာရှိတဲ့လူတွေကျမအေဝံဂေလိဟောတယ်အားလက်တဲ့ရက်တွေမှာလူငယ်အဖွဲ့တွေကိုနှိုးဆော်ပြီးတော့ကျမတို့အေဝံဂေလိထွက်ကြတယ်ကျမကိုယ်ရင်နိုးစော်တယ်သူတို့မထွက်ချင်ပေမဲ့လည်းမရအောင်ထွက်ရအောင်လူငယ်ကောင်းဆောင်တော့မဟုတ်ဒါပေမဲ့လူငယ်ကောင်းဆောင်တွေကိုပြန်နှိုးစော်ပြီးတော့အေဝံဂေလိပြန်ထွက်ခဲ့တယ်အဲ့တော့ဖခင်သခင်ကတခုခုလုံနေတဲ့သူတွေကိုအမြဲတမ်းရှာပြီးတော့ဘိတ်သိမ့်တာဖြစ်ပြန်ပြီးတော့အိမ်မှာဟာလာဖခင်သခင်ရဲ့ဘယ်လိုဘိတ်သိမ့်မလဲမသိဘူးအာလူကျော်လေးစားလိုက်ရွှေရှင်လေးကြီးလိုက်ဖေးနေပေးတဲ့ချင်းလာမလဲချင်းတော့ဟိုတယောက်ကြောင့်တုံးသွားပြီချင်းဆရာဂျော့ရှ်ဘောကြောင့်ကိုရောတုံးသွားပြီချင်းဟာဆရာဇုံလေးအောင်ကြောင့်ဖះပို့ပို့ပြီးတုံးဟာဆရာမဆာရောကြောင့်ကိုရောတုံးသွားပြီဘာကြောင့်ကျွန်တော်ကြောင့်ခြံခဲ့တာလဲကိုရက်အလူကျော်စားလိုက်နော်ဘလို့ပြပြဖះတုံးရမလဲဖះတကင်တုံးစရာဘယ်နာကိုကြည့်ကြည့်တစည်းမှမရှိဘူးဖြစ်နေဟာလာအဲ့တော့အဲ့လိုမျိုးမဖြစ်ပါစေနဲ့အာမင်ဖះတကင်တုံးမယ်ဆိုရင်တကယ်ပြင်းပြတဲ့ဆန္ဒရှိနေဖို့လိုတယ်เอลียาเอโนเอลิเชกาเอลียาลามคอนคิงกะเดกาตูกาพยาธิเสียอาชีพิลุ่มเนปีดาลูผิดเดตะโบป้อมลาญีโกมามาโรตูโกไรงโกอะลุ่มพ่อยันตัวซ้มเพชฉะฉะปีดาเอลิซ้มเพชฉะโกบดูกามาลาบิโกซาฉะเปโลเมยตูโกไรฉะทาเรซ้มเพชฉะผิดเด
nga phaya twa lut me so re song pye che ka de zon ta yauk ka la bi no so lo sia ma sa ra a de gung tia ho pi lo jwe lo la ha no so pi yin ne ma a yan pyaung le twa lo ma hout bu a lo myo ma hout bu tu ko ra ye song pye che tu na ma prophet ta yauk ma ma shi bu ta nai ngan long ka lu re ka phaya ko ma ko kwe be a cha phaya re ko kwe twa de tia ho sia le ma shi bu dream center lo myo kaung le facility shi de phaya chang le ma shi bu du ma ma shi bu tu a na ma pyaung le de a me tu ko ra ye song pye che phit de nga phaya twa a tet shin me nga phaya ye a mu ro ko be saung me nga bait tait chin ko sa ngat de nga ba ma lo tait ma lout tat bu a me nga lout tat de a ya ko nga a swun soun lout me lo song pye tha de Hallelujah. The Kalijan, Jamaru, Jamaru, Mabian Leda, Tia Hosia, Kangong Machilo Lutene, Jamaru, Mabian Leda, Luria, Pawinching, and Luria, and Oka, Yumasai Jalung, Mabian Leda Lutene, Elishes, or Buduato, you say to Bian Leda. But do not give Mazai Babu, the Nanga Longa Luria Payaba, but Hama Leda or a chain, did it? Devime Elisha got a payado Matayani did it. Miss Jamali, the case, suit down beat it, the machine you go, Mount Maria. Loga dia luria palau payau sumpia busy. Loga dia luria palau pay amurogo attend busy. Tengaro payado attention jene say. Payado ang sabiro lome sore say. Shire du pia busy. Tumia lolo lai lode luriaro. Eragali, pane dule solution, no? Oh, tumia na compound at the shure locore, elu luria. Tumia lolo da dura lai loda. Tumia tachua lai tachua ala. Attend jizia macau. ตุ๊ญาตะจั่วลูกโกตะจั่วบดุมาไม่ตะจั่วเลยงาตะจั่วฮาเลลูยาจม้าเปียงเล่เนี่ยอะตินเนาะอ่ะตะเกโหทรดิชันนอลหลูမျိုးอะตินเนาะဖြစ်တယ်ဒါပေမဲ့ဘောနကဲเนาะဖြစ်တယ်ကေတင်ဂျင်းเนาะရတယ်ဒါပေမဲ့အဲ့ဒီမှာจม้าเปียงเล่ပြီမဲ့จม้าကဖရာတခင်တော့အသက်จั่วနေတာဖြစ်တယ်จม้าတရားဟောချက်တွေအရင်နားထောင်ခြင်းနဲ့ Prison worship, move, be a little bit, but when you're not a But do my winning all them sang out, Jama and his own child over the scap here at the Noma. I didn't look at Jama, a yulo call. Tame, Baja Mulule, Paya the kin to a second hallo, goya sumpia chapter. But do my chappy the sumpia monga, Paya the attention is a Diagosi a chappy the sumpia chalem hobu. Then was a chappy the sumpia chalem hobu. Jamazo, I didn't know a muros on our call. Home, Jamamuros on Pilar, but do not call a pillar more. What could pitch and loader? Hallelujah. Do not call home. Tabby may Jamai is some pitch, then a payado at the shimmy. A payay a move is some mezzo. But do my macog in there, but do my manozo in there, quiet some pitch. Elisha, I love you some pitch and alone. Tajamulo Elia, do a yinzon to a tree rapture. Do ye at the sea up here? Do you say the judge you need a gandhi? Lumiao see they do pit at do. Didn't make sweet, then let Lumio Lupipazi. Then it counts on it, say the judge and any Lumiao de Zedet what them Pipazi. Amen? Then counts on you, say the jazzy, they Luroma Pipazi, eh? Ha, do you mean I say the jar and all, Jamama Biobia Biazin, eh? Ha, do you mean a polo chillare, a payada bo a dashin chillare? Hallelujah. Okay, Ero, Jamaro, Dima Pamiales or Eli Shega Elia, don't let it come up. None of lie do. Piat can meal call it, or the Kuma Mabio, do. Palo Leso, eh? Elia, do ye, Wiyongo, Chupido, Eli Shabo, then light. The Kuma's Gamabio, no? The Kuma Mabio. Tabby may, a little thin light down, eh? Eighty share of happy orders. Genoa appeal to a bureau, no sabiasi. Bean, Lila me. Wow. The commas gamma beyond, now light lemma beo, bama mabio, no? The me, Elisha di, Palotti lay sui. Prophet a William Suraga. A day be me, I share. Prophet a queen anna pit. Bean a male, bean a William she, eh? Prophet a male, prophet a two charred William she, prophet a kema. I'm way too too net, Janet. We are witness or tomorrow doing yet. Demayas, but Tassadotas are a canny demma so in lay, being a no Elish Elia, good name, but that bureau to it very up your Elia Ladoire, Lupure, yap. Being up your shout deck up, being made it to Bawi and Willie, no? Ericama, throw up your beauty, and we too late,
ဝိယုံကိုဝစ်တယ်။ဟောအဲ့ဒါဆိုအဲ့ဒီလူကအေလိရပဲဆိုပြီးတော့တိတယ်။တန်းပြီးတော့တိတယ်။နော်အဲ့ခေတ်မှာ prophet တွေက prophet ဝိယုံရှိ။ prophet ရဲ့ဝိယုံကိုအေလိယကအေလိရှေအပေါ်မှာတင်လိုက်တယ်။ဆိုတဲ့အတိတ်ဘေကငါနဲ့အတူတူ prophet အမှုတော်ထဲမှာငါနဲ့အတူလာပြီးတော့အမှုဆောင်ပါ။ငါနောက်ကိုလိုက်ပါလို့ပြောချင်တာဖြစ်တယ်။ပါဇက်နဲ့မပြောဘူး။ဝိယုံလေးပဲတင်လိုက်တာဒါပေမဲ့ချက်ချင်းသိတယ်ငါဒီလူနောက်ကိုလိုက်ရမယ်ကျမဒီမှာဘာပြောချင်တာလဲဆိုအေးလီရှေဝိညာဉ်ရမှာ sensitive ဘလောက်ဖြစ်လဲဆိုကျမတို့သာဆိုကိုယ့်ဘဝိယုံလာတင်ဘာလားဟာဆိုပြန်ပြောမှာလားဘာကြီးလဲဘာလဲဟမ်ဟမ်အော်ကျမတို့ဆိုတိမမို့ဘာကိုဆိုလို့ကြအခါလေးကျရင်ကျမတို့လေဝိညာဉ်ရမှာအကောင်ပြရင်တော့အရေးမမြင်ဘူးနော်အရေးပြရင်အကောင်မြင်ဖို့မပြောနဲ့နော်လူချို့တွေကအရင်အကင်းပါတယ်အရေးနည်းနည်းပြတာနဲ့အကောင်တန်းမြင်တယ်အချို့ကကြောင့်အကောင်လိုက်ကြီးပြရင်တော့မှအဲ့လိုပြနေတော့မှမမြင်ဘူးလာပါဖခင်နင့်ကိုခေါ်တယ်လို့ပြောရင်အင်းအင်းမခေါ်ဘူးနော်ကျွန်တော်လိုလူကိုဖခင်ဘလို့သုံးပါလဲဟာဟုတ်လားအကောင်လိုက်ကြီးပြနေတော့တို့ကအရေးကိုမမြင်ဘူးအဲ့လိရှေ့ကြည့်ဝိယုံလေးပဲတင်လိုက်တာဂျာပလေချက်ချင်းလိုက်လာတာဘာလို့လဲသူကြိုတင်မင်းတို့ဆုံးဖြတ်ပြီးသားကောင်စလင်း2နာရီလောက်ထိုင်မလို့อ่ะအခုခရီးရန်နေကြအမှုတော်ခန္ဓာလေးတစ်ခုမှတော့ဆက်ကပ်ဖို့အာရှာလေးလောက်ပါဆိုရင်တော့2နာရီလောက်ထိုင်ပြီးဆွေးနွေးရတယ်ဝိုးပေါဝင်မှာဖခင်နင့်ချစ်တယ်ဖခင်နင့်ခေါ်တယ်ဖခင်ရဲ့အမှုတော်ဆောင်နေဆိုတာကဘလောက်ကောင်းတယ်ဟာဟလာခေါင်းဆောင်နေမှာမိုးပြီးတော့2နာရီလောက်ကောင်စလင်းလုံးမှာပဲပါဝင်တာအဲ့လိရှေအလိုမျိုးမဟုတ်ဘူးဝိယုံလေးပဲတစ်ချက်တင်လိုက်တာနဲ့ဒိန်းဆိုတော့တော့လိုက်လာတာဖြစ်အဲ့လောက်ထိဝိညာဉ်ရဲ့မှာမြင်တာအကင်းပါတာဖြစ်တယ်။အာမင်။ပြောပါအောင်ငါဝိညာဉ်ရဲ့မှာအကင်းပါမယ်။ဖခင်နဲ့ပတ်သက်ပြီးကျွန်တော်တို့ကလေလှုပ်ချင်စိတ်ဖြစ်ချင်စိတ်ဖခင်သခင်အတွက်စက္ကတ်ချင်စိတ်တွေကအလိုလိုဖြစ်နေပြီးသားဖြစ်ရမှာ။တစုံတယောက်ကလာပြီးနှိုးဆိုပေးမှပဲဖြစ်တယ်ဆိုတာမဟုတ်သေးဘူး။အဲ့ဒီရှေ့ကအဲ့လိုမျိုးလူမဟုတ်ဘူး။အဲ့ကြောင့်လေဘေးသိမ့်ရတာ तू က။အဲ့လိုမျိုးလူလုံးဝမဟုတ်ဘူး तू က။အဲ့တော့သူကိုယ်တိုင်ရဲ့အထဲမှာပြင်းပြပြီးတော့ဖျားတက်လှုပ်ချင်ပြီးတော့ဝိယုံတင်တာနဲ့ဒိန်းဆိုပြေးလိုက်တော့တာ तू อ่ะနော်ဘာလို့ဆို तू အရင်လှုပ်ချင်နေလို့ဖြစ်တယ်ယေရှုလည်းဒီတိုင်းပဲနော်တပည့်တော်တွေကိုခေါ်တဲ့အခါမှာငါနောက်လိုက်တယ်လူအများနဲ့တန်ခါဖြစ်စီမယ်အဲ့ဒီတခုမင်းပြောတာပြီးတော့သွားဘာမှကောင်ဆယ်လင်းမလို့ငါနောက်လိုက်လာကဘလောက်ပေးမယ်လဲမပြောကျမတို့ဆိုမေးမှာနော်ဟုတ်တယ်မလားကျမတို့တော့အင်တာဗျူးသွားရင်လာကမေးတယ်မလားဘလောက်လေ of day ဘလောက်လေပါအဲ့လိုပဲဖခင်เจ้าမှာစက္ကန့်နဲ့ကျမတို့ကမေးချင်တာကိုရောဘလို့ကောင်းကြီးပေးမှာလဲကျွန်တော်မိသားစုကိုကောင်းကြီးပေးမှာလားကျွန်တော်မိန်းမကိုကောင်းကြီးပေးမှာလားဘာမှကောင်းကြီးမပေးဘဲတော့ကျွန်တော်မစက္ကန့်နိုင်ဘူးအဲ့လိုမျိုးတွေကျမတို့ကလှုပ်ချင်တာဒါဖခင်နောက်လိုက်တဲ့လူဆိုအဲ့လိုမျိုးလူတွေမဟုတ်ကိုယ်တိုင်ကဖခင်တို့စက္ကန့်ချင်ပြီးသားတို့လူတွေဖြစ်တယ်အာမင်ပြီးတော့နောက်တစ်ခုစိတ်ဝင်စားစရာကောင်းတဲ့အရာအေးလေးရှေ့ကဘလောက်ပြတ်သားလဲဆိုပြန်တဲ့အခါမှာသူ့မှာရှိသမျှဒီနော်လေထုံတဲ့ခါမှာသုံးတဲ့ပစ္စည်းတွေအကုန်လုံးကိုမီးရှို့တယ်။မီးရှို့ပြီးတော့ဘာလုပ်လဲဆိုသူ့ရဲ့နွားတွေအကုန်လုံးလည်းတက်ပြီးတော့အဲ့ဒီဟာကိုထင်းဖြစ်လုပ်ပြီးတော့ချက်ပြီးတော့တရွာလုံးကိုသူကျွေးလိုက်တယ်။ farewell ပါတခါတည်းလုပ်လိုက်တယ်။ bye bye တဲ့ပြန်မလာတော့ဘူးတဲ့နော်။ငါဒီပစ္စည်းတွေလည်းပြန်မသုံးဘူးငါလေလေတမားလည်းပြန်မလုပ်တော့ဘူးထုံလည်းမထုံတော့ငါ prophet နောက်ကိုလိုက်ပြီး prophet ပဲလုပ်တော့မယ်တဲ့။ပြောချင်တာပြတ်သားတယ်။လောကနောက်ကိုနောက်နောက်စီးနေတော့လက်မကြည့်တော့ဟုတ်လားညလုံးနဲ့လက်ပြန်ကြည့်ဖို့မပြောနဲ့เนาะဘိုင်းဘိုင်းပဲလုတ်သွားတာပြက်သားဖို့လို့တယ်ဒါခါလေးကျရင်ကျမတို့ကဘာလို့ဘေးသိမ့်မရနိုင်လဲမပြက်သားဘုရားကြောင့်လာရင်လက်စိတ်ကတစ်မျိုးဖြစ်သွားအိမ်ပြန်ရင်လက်စိတ်ကတစ်မျိုးဖြစ်သွားမြမပြက်ဖုန်းခေါ်တန်ကြားရင်လက်စိတ်ကတစ်မျိုးဖြစ်သွားဘာဖြစ်နေလဲလူကဆုံးဖြတ်ချက်တည်းကမခိုင်မဘူးချွတ်ပြောကျွန်တော်ဘယ်လိုဆုံးဖြတ်ချက်ချရမလဲဟာဒီဆုံးဖြတ်ချက်ကိုပြောရတာပဲအခါတောင်းလောက်ရှိနေပြီဗျာဆုံးဖြတ်ချက်ကိုမသိတာမှမဟုတ်တာ तू မချချင်တာလေအဲ့တော့ချိုးကကျွန်တော်ဘာလုပ်ရမလဲပြောပြပြစီဖခင်ခင်တင်းကိုခေါ်တယ်ဖခင်ရဲ့အမှုတော်ဆောင်းမှာအဲ့ဒါပို့ပြီးကျမမပြောနိုင်ဘူးဆုံးဖြတ်ချက်မှာကျမမဟုတ်သင်ဖြစ်တယ်အာမင်ပြောပါဆုံးဖြတ်ချက်မှာငါဖြစ်တယ်အာမင်အဲ့ဒီရှင်းတော့ तू ဆုံးဖြတ်ချက်လောကကို तू အဆက်အသွယ်ဖြတ်ဖို့ဆုံးဖြတ်တယ်ကျမကိုယ်တိုင်လဲလောကနဲ့အဆက်အသွယ်ဖြတ်ခဲ့ရတယ်ညီကိုမမတို့ကျမဖခင်ရဲ့ဘိသိက်ချင်းကိုစာငတ်တဲ့အတွက်ကြောင့်လောကနဲ့ဆိုင်တဲ့အရာတွေလောကကလူတွေတတ်မှတ်တဲ့အရာတွေကျမဆွန့်ပစ်ခဲ့တယ်ကျမစားပြီးတော့အမှုတော်ဆောင်တဲ့အချိန်မှာလာခကိုမမှတ်ခဲ့ရဘူးပတ်စံဆိုတဲ့အရာကိုမတတ်မှတ်ခဲ့ဘူးပ
ဖယားသခင်အတွက်လုံမယ်ဆိုရယ်စိတ်တစ်ခုပဲနဲ့ပဲကျွန်မအသက်ရှင်ခဲ့ပြီးတော့လောကတငယ်ချင်းတွေလုံနေတဲ့ပျော်အပါးတွေလည်းကျွန်မမတတ်မှတ်ခဲ့ဘူးပြီးတော့ကျွန်မကိုယ်တိုင်မိသားစုကိုပင်လင်ကျွန်မအများကြီးမကြည့်ရှုနိုင်ခဲ့ဘူးစတကယ်စတဲ့အချိန်တုန်းကဒါမဲ့လေဖယားသခင်ကကျွန်မကိုအဲ့ဒီအရာတွေကိုမြင်လို့သူဘိတ်သိက်တာဖြစ်တယ်အဲ့ဒါတွေကိုမြင်လို့သူကောင်းချီးပေးတာဖြစ်တယ်ဖျားတဲ့ကျမတို့ကစက်ကတဲ့ဆိုပြီးတော့အမိတန်းလန်းနေရအများကြီးအနောက်မှာဟုတ်လားဟွာလည်းဖြစ်ချင်းဒီအားလည်းလှုပ်ချင်းဒီကျမတို့လောကနဲ့ဆက်သွေဖြစ်နိုင်ဖို့လိုတယ်အဲ့လိုပြောလို့တင်ကနော်ဘာတစ်ခုမှမတုံးရပါဘူးဘာတစ်ခုမှကောင်းကောင်းမွန်မွန်မနေရပါဘူးလို့တော့ကျမမဆိုလို့ဒါပေမဲ့ကျမပြောရတယ်တင်တောက်လောင်တဲ့အရာကိုပဲတင်ဆန်ကတ်မှာဖြစ်တယ်တင်လောကအရာတွေပဲအမြဲတမ်းတောက်လောင်နေရဆိုရင်တင်အရာပဲဆန်ကတ်မှာနောက်ဆုံးမှရလာမှာလေအဲ့ဒီအရာပဲဖြစ်တယ်ပစံဆံငဲ့ရင်နောက်ဆုံးပစံမေးရလိမ့်မယ်ဘိတ်သိက်ကိုဆံငဲ့ရင်ဘိတ်သိက်ကိုရလိမ့်မယ်အမေအဟိုးစရာကောင်းတာတင်ဘိတ်သိက်ကိုရကြံတဲ့အရာလဲရလာမှာဖြစ်တယ်ဟာလေလုယာအဲ့တော့ဖခင်သခင်ကဘိတ်သိက်တဲ့သူကလှုပ်ဆောင်နေတဲ့သူစီကိုပဲလာတယ်ဝိညာဉ်ရမှာအကင်းပါပြီးတော့ဖခင်နောက်ကိုလိုက်တဲ့သူစီကိုပဲလာတယ်နောက်တစ်ခုကတော့ပြတ်သားပြီးလောကနဲ့ဖခင်ဆိုရင်ဖခင်ကိုပဲရွေးချယ်တဲ့သူတွေစီကိုပဲလာတယ်။ဘာကြောင့်အီလိရှေအီလိယောက်ရွေးရလဲ။ဖယားခင်ဘာလို့အီလိရှေကိုရွေးရ။အီလိရှေဆိုတာကဖယားပေးတဲ့နာမည်ဖယားကိုယ်တိုင်ကဒီလူကိုဘိတ်သိက်ပါလို့ပြောထားတဲ့လူဖြစ်တယ်။ဘာဖြစ်လို့ဖယားသူ့ကိုရွေးတာလဲ။အခြားလူတွေအများကြီးရှိရပဲ။အီလိအော်ဘရီလည်းပြောတယ်။ prophet တရားကို तू ဝတ်ထားတယ်။အခြား prophet တရားရှိရင်နာမည်တော့ prophet လို့ခေါ်ရတယ်။အစကတည်းက prophet ဖြစ်ပြီးသားလူတွေရှိတယ်။ तू ကလေသမားဖြစ်တယ်။ပရိုဖက်လည်းမဟုတ်သေးဘူးဒါပေမဲ့ဘာဖြစ်လို့သူ့ကိုရွေးရတာလဲဆိုတော့သူများနဲ့မတူလို့ဖြစ်တယ်သူများတွေကအယိချင်းတွေရှိတယ်စုဂျေဇူးရှိတယ်ပရိုဖက်တစ်စုဂျေဇူးဆိုတာတွေရှိတယ်ဒါပေမဲ့ तू ကအဲ့ဒီစုဂျေဇူးတွေအယိချင်းတွေသူ့မှာမရှိပေမဲ့ तू ကလဲသမားလေးတယောက်ဖြစ်ပေမဲ့သူ့မှာသူများနဲ့မတူတဲ့အရာရှိတယ်အဲ့ဒါကဘာလဲဆိုဖယားကိုပိုလိုခြင်းနဲ့စိတ်ရှိတယ်ဖယားနဲ့ပတ်သက်ပြီးတော့ပြတ်သားတဲ့နှလုံးသားရှိတယ်ဖယားသခင်ကိုအဲလီယာစီကတောင်းတဲ့ခါတော့မကြည့်နှစ်ဆလိုချင်တယ်ပိုလိုချင်တယ်ဖခင်နဲ့ပတ်သက်ပြီးတော့ဝိညာဉ်တော်နဲ့ပတ်သက်ပြီးတော့ယူသွတ်တဲ့နှလုံးသားရှိတာဖြစ်တယ်။ဘာလို့ကျမဒီအရာကိုဒီနေ့မှဟောနေရလဲ။ဖခင်သခင်ကကျမတို့ရဲ့နှလုံးသားတွေကိုဒီနေ့မှသူ့ကိုပို့ပြီးတော့လိုစေချင်တယ်။သူ့ကိုပို့ပြီးတော့စာငတ်ပါတယ်လို့ပြောတဲ့အတန်ကိုဖခင်သခင်ကြားချင်တယ်။ကျမတို့လော့ခ်ဒေါင်းတွေဖြစ်တယ်လပေါင်းများစွာပိတ်မိနေတဲ့အခါမှာကျမတို့တွေအစဉ်ပြေဖို့ပဲဆူတောင်းနေတဲ့လူတွေရှိရဲ့အချို့သောသူတွေလည်းစိုးရိမ်ပူပန်မှုတွေနဲ့တွာလာပြီးဒီအရာတွေအတွက်ပဲဆူတောင်းနေကြဒီနေ့ဖခင်ကပြောတယ်ငါ့ကိုစာငတ်တယ်လို့ဆူတောင်းပါငါ့ကိုပိုလိုချင်သေးတယ်လို့ဆူတောင်းပါအဲလိရှေရဲ့ဆန္ဒမျိုးအဲလိရှေရဲ့တောက်လောင်မှုမျိုးကျမတို့လိုအပ်နေတာဖြစ်တယ်ဖယားသခင်ကိုသူဟာအယားယာထက်လိုချင်တယ်။အေလိယကိုသူဟာအယားယာထက်လိုချင်တယ်။အေလိယကိုဒါကြောင့်မလို့နောက်ဆုံးစက္ကန့်ထိအတူတူရှိနေတာ။နောက်ဆုံးစက္ကန့်ထိအေလိယအနားမှာအေလိရှေကအတူတူရှိခဲ့တာ။ဘာကြောင့်လဲဆိုတော့သူတိရဒီလူရဲ့ဘိတ်သိမ်းနားမှာသူနေရဲ့အဲ့ဒီဘိတ်သိမ်းချင်းကသူ့စီကူးဆက်လာမယ်။အဲ့ဒီအတွက်ကြောင့်မလို့သူနောက်ဆုံးစက္ကန့်ထိနေနိုင်သမျှအတိုင်းနေပါရစေ။နေနိုင်သမျှအတိုင်းအတူရှိပါရစေလို့သူဆုံးဖြတ်တာဖြစ်တယ်။ဒီဘေးဒီချင်းရှိရမျက်မှောက်တော်စာငတ်လာလာခွင့်ရရဲ့သားနဲ့ဖုန်းနဲ့ပဲမကြည့်နေပါနဲ့အွန်လိုင်းကလူတွေဟယ်လိုလာခွင့်မရရင်တော့တမျိုးပေါ့လာခွင့်ရရဲ့သားနဲ့မလာတာမျိုးတော့မလုပ်ပါနဲ့လိုက်လို့ရရဲ့သားနဲ့အင်းလေးကအခုချက်ချင်းကောင်းငင်ပေါ်ဝုန်းဆိုရောက်သွားမှာမှမဟုတ်တာအဲလီရှင်လိုက်မယ်ဆိုရင်လိုက်လို့ရတယ်ဒါပေမဲ့ချာပရိုဖက်တွေလည်းလိုက်မယ်ဆိုလိုက်လို့ရတယ်ဒါပေမဲ့မလိုက်ဘူးတို့ကအမေသွားတော့မှာဆိုတော့ကြိုပြီးတော့တို့ကနှုတ်ဆက်ထားတာဘိုင်ဘိုင်တဲ့အဝေးတဲ့ကတို့ကအခုကလေးကနေကြိုပြီးတော့တို့ကဘာလို့ထားနောက်လေးပြန်ပိတ်ရင်ပိတ်အောင်မှာတဲ့ဖခင်ကြောင်းပါတယ်ခုကကိုဗစ်ချိန်နေတည်းကတည်ငြိမ်တာမဟုတ်အဲကြောင့်တို့ကမသွားသေးဘူးတဲ့ဟမ်နောက်ဆုံးစက္ကန့်ထိဟာလေလုယာဖယားတခင်မျက်မှောက်တော်ဆာငတ်ပါအဲ့ဒီဘိတ်သိက်ချင်းအဲ့ဒီဝိညာဉ်တော်ကိုဆာငတ်ပါဘိတ်သိက်ချင်းလို့ကျမတို့ကအခုသုံးပေမဲ့အေလိယခေတုန်းကတော့ဘိတ်သိက်ချင်းလို့မသုံးဘူးဖယားရဲ့ဝိညာဉ်လို့သုံးတယ်ကိုရောရဲ့ဝိညာဉ်နှစ်ဆလို့ပြောတယ်အဲ့ဝိညာဉ်ဆိုတာပါတယ်တန်ရှင်သောဝိညာဉ်တော်ကိုပြောတာဒီဘိတ်သိက်ချင်းဆိုတာတန်ရှင်သောဝိညာဉ်တော်ကိုပြောတာဒီဝိညာဉ်တော်ကိုကျမတို့ဆာငတ်ရအောင်ဝိညာဉ်တော်ကိုပို့ပြီးတော့လိုချင်တဲ့ဆန္ဒရှိအောင်
Tua ayah katain dia lojene. Pelau di tu lojene sini. Tugu Elia ha mountau de. Negero me dini aman negero. Tu gila kalam yo mata ha mountau de. Bedala yo terus setuarik kiri. Adi kaj malay bedala yo ro negero de. Elia pure. Tapi tu men nebu. Now the sin satware, Jericho satware, Jericho yaude kamale, negero lupure. Temuda, kanakana, alupiome, soye, the blouse say the jam. I mean, Elia alu, Elisha alu lumo ho, say the majam. Diane betabio, tumakanzabu, the gain of Jamaruso, offense pima, no say nama, go gowns on lini, no jarono, coaching buru bazo, sick out the deli, Korean, you know, sick out the poem of Beroma, elu, Beroma bait they maya. တကယ်ပြောတာတကယ်ပြောတာတော့ပြောမှာစိတ်ကောက်တဲ့အဖွဲ့ထဲမှာငါမပါဘူးလို့ကျွန်မပြောမယ်လောကမှာအသက်ရှင်နေတရွေကတော့တစုံတယောက်မဟုတ်တစုံတယောက်ကတော့သင်စိတ်နာအောင်လုပ်မှာပဲเนาะလူနဲ့နေရင်တော့တွန်းတာတွေထိတာတွေပုတ်မိတာတွေကရှိကိုရှိရယ်เนาะအဲ့တော့နွားတင်းကုတ်ကိုတွားရင်တောင်မှာတဲ့နွားချိနဲ့နဲ့တဲ့ဟုတ်လားဘာဖြစ်လို့လဲနွားတင်းကုတ်ရှိနေလို့လေเนาะ လူနာမှာနေရင်တော့လူအနက်နန်းတာပေါ့ဟလာလူတွေမကောင်းတဲ့အကျင့်လူတွေရဲ့ဟိုတွန်းဒီတွန်းဟိုစိတ်ဒီစိတ်ကခံရတယ်ဒါပေမဲ့အဲ့ဒါကြီးကြောင့်စိတ်မနာနဲ့အာမင်အဲ့စိတ်နာတဲ့အရာကဘိတ်သိက်ခြင်းကိုလက်လွတ်သွားစေနိုင်တယ်အဲ့တော့မောင်းထုတ်ပေမဲ့ तू တခါတည်းမတွားနေရင်ねဘိတ်သိက်ချင်းအောင်မလိုက်တော့ဘဲねအချလန်းကိုလိုက်သွားဖို့ရအတွက်အခြေအနေတွေကြုံလာရလိမ့်မယ်ခက်ခဲခြင်းတွေချိုးရေဖះနောက်လိုက်ပါလေဆိုမှမိသားစုထဲမှာအစင်မပြေတာတယ်ဖះနောက်လိုက်ပါလေဆိုငွေကြီးခက်ခဲတာတွေကြုံလာရတယ်ကျွန်မပြောပြပါစေအဲ့ဒီရာဖះနောက်လိုက်လို့ကြုံရတာမဟုတ်ဖះနောက်ဖះခံတဲ့နောက်တစ်ဆင့်ခေါ်ခြင်းလို့စစ်ဆေးတာဖြစ်တယ် အဲ့ဒါကစာမေးပွဲတတလုံးကြုံရမှာမဟုတ်အဲ့ဒီလူတွေကဖះနောက်လိုက်လို့ငါကြုံရတာလို့မြင်တဲ့အခါမှာအဲ့ဒါစာမေးပွဲလို့မမြင်မဲနဲ့နောက်ပြန်လှည့်သွားကြတယ်ဘယ်တော့မှအဲ့စာမေးပွဲတော့မအောင်ခဏခဏအမှားပဲပြန်လှည့်တယ်အမှားပဲတဖို့ဖို့ပြန်ကြမိတ်ဆွေကျမလေးကြုံဘူးတာပေါ့ဖះနောက်လိုက်လို့ခက်ခဲတဲ့အချိန်ပြန်ပြောမလားပြောလို့ရပြောလို့ရတယ်ပြန်ပြောမလား เนเน่ပြောကြည့်မယ်เนาะဖះနောက်လိုက်လို့အိမ်လက်ကမပေးနိုင်တဲ့ချိန်ရှိရဲ့အင်ရှင်ကခဏခဏစာပို့ရှေးစုတော့ပဲအိတ်တော့ဆင်းလို့ဘာလို့မမြင်ရအောင်ဖေးเนาะသူတို့ မကဲဘူးပါဘူးပို့ဆိုးတယ်เนาะကျမတို့ခက်တာအိမ်မှာဧည့်သည်ဆရာတွေရောက်နေတဲ့အချိန်မီတာယုံလာမီးပြတ်တော့ဘလောက်ရှက်စရာကောင်းလဲတင်းအောင်စရာဖြစ်နေပြီဒါတော့ခက်တာမျိုးလားပြန်ပြောလို့ရတယ်เนาะအများကြီးရှိရငိုကျင်သွားမယ်အမှုရဆောင်တဲ့အချိန်မှာအဖေခြေထောက်ဖြတ်ပထမတစ်နှစ်တစ်ချောင်းနောက်တစ်နှစ်တစ်ချောင်းမိဘတွေခက်ခဲတာလားကြုံဘူးတယ် ခက်ခဲလာပြန်ပြောလို့ရတယ်အများကြီးရှိရယ်အင်းလေးရှဲလဲမရှိတာမဟုတ်ဒါပေမဲ့တည်ဒါဆာမေးပွဲဖြစ်တယ်ဒါနဲ့သူတဆင်မီတဆင်အောင်လာတယ်ဂီလာကလာကနေဘေးတလောက်ကျော်လာဘေးတလောက်ကနေပြီးရေရီခေါ်ရေရီခေါ်နေရောရမြစ်ဆာမေးပွဲဆိုတာခဏပဲကျမအရင်ကခက်လို့အခုခက်လာမခက်တော့မီတာကလာပေးနိုင်တယ်အင်းလာကလာဈေးကြီးကြီးလဲပေးနိုင်တယ်သုံးနဲ့ပစ္စည်းတွေကိုပဲကြည့်ဟဲလဲ နောက်တာပါနောက်တာเนาะအဲတကယ်ကြီးတွေ serious တွေမှတ်ပြီးတော့เนาะ comment တွေကနေပြီးတော့ရှောက်ပြောမနေကြနဲ့အောင်เนาะအဲ့တော့ဘာပြောချင်တာခက်ခဲတာတွေကစာမေးပွဲဖြစ်တယ်ဒါပေမဲ့ဖျက်ရမယ်အဲ့ဒါကိုမဖျက်လို့မရအောင်မို့ရန်တော့လို့ဖျားနောက်လိုက်တာကွာဖျားသခင်ကဟိုစံပေးမယ်စီပေးမယ်ဆိုလို့လိုက်တဲ့အဖွဲ့မျိုးတော့မဖြစ်ဖို့လိုအဲ့ဒါတွေကတော့လောကမှာရိုက်တက်လို့မကုန်အများကြီးရှိရ ဟုတ်လားခရီးရန်ဖြစ်တာစံပေးမယ်လို့စီပေးမယ်လို့ပြောလို့ဖြစ်တဲ့ဟာမျိုးတော့မဖြစ်ရဘူးဖျားသခင်အဲ့ဒါမျိုးလည်းမလို့ခြင်းမူး
ဖျားကင်လိုချင်တာခက်ခဲပေမဲ့လေကိုရောနောက်ကျွန်တော်လိုက်မယ်ဒုက္ခရောက်ရင်လေလိုက်အောင်ပါပဲဘာဖြစ်လို့လဲကျွန်တော်ကအဲ့ဒီအရာတွေကိုလိုချင်တာထက်ကိုရောကိုပိုလိုချင်တာအဲ့ဒါတွေအစင်ပြေတာထက်ကိုရောဖိတ်သိမ့်ခြင်းကိုလိုချင်တာအာမင်အဲ့လိုဆုံးဖြတ်ချက်မျိုးရှိတဲ့လူဖျားကကျမတို့ဖြစ်စေချင်တာဆံပေးမယ်စီပေးမယ်မလို့လိုက်တဲ့လူလောက်ကတော့ဖျားခင်ကသူ့ရဲ့ကြီးမြတ်တဲ့ဖိတ်သိမ့်ခြင်းဘာဖြစ်လို့ပေးရမှာလဲဘာဖြစ်လို့အဖိုးထိုက်တဲ့ဖိတ်သိမ့်ခြင်းကိုအဲ့လိုမျိုးစိတ်ရှိတဲ့လူတွေကိုပေးရမှာလေဘုရားခင်ပေးမှာမဟုတ်ကျွန်တော်တို့ခါလေးကြဘုရားသုံးတဲ့လူတွေကငါတို့ကြုံတယ်လို့မကြုံရလို့မလီသူတို့ကံကောင်းပြီးတော့ဘုရားဘိတ်သိမ့်တဲ့လူဖြစ်နေငါတို့လိုခက်ခဲတာတွေကြုံရရင်သူတို့လားမလီဒီစင့်တီအောင်ရောက်လာမှာမဟုတ်ထင်ကြလိမ့်မယ်ဒါပေမဲ့မဟုတ်သူတို့ကြုံတဲ့အရာတွေအားလုံးသူတို့ကြုံတယ်အဲ့ဒါတွေအားလုံးကိုကြုံပြီးမဲ့လေပဲဘုရားနောက်ဆက်လိုက်ခဲ့လို့ဘုရားသုံးတာဖြစ်တယ်အဲ့တော့နောက်တစ်ခုသူဟာတစားရှိရဲ့အဲလီအဲလီရှေ့အဲလီယာနောက်ကိုလိုက်တဲ့အခါမှာအဆုံးထိလိုက်အဆုံးထိလိုက်တယ်ဆိုရင်အတိပဲပါလေတစ္ဆာရှိရဲ့ဖခင်ကစာမေးပွဲစစ်တဲ့အချိန်မှာတစ္ဆာရှိလားဆိုရယ်စာမေးပွဲအမြဲတမ်းစစ်တယ်တခါတည်းမှာကျမတို့နော်ခေါင်းဆောင်တယောက်နိုင်လိုက်တဲ့အခါမှာကျွတ်တဝက်ပေးလိုက်တယ်ကျွတ်အစမှာတော့ဟာအရင်တက်ကြွရတယ်ဟလာဒီနေ့တက်ကြွရမနှက်ပြန်ပြောက်သွားတဲ့အဖွဲထဲမှာမပါဘူးအေလိရှေကအဆုံးထိတန်အောင်တိကြည့်ပြီးတော့ဆက်လိုက်နေတာဖြစ်တယ်တစ္ဆာရှိခြင်းဟာအရင်အရေးကြီးတယ်မှန်မှန်နဲ့အဆုံးထိလိုက်ပါအဲ့ဒီသူဟာဘိတ်သိရတဲ့သူဖြစ်လိမ့်မယ်ခေါင်းဆောင်တောင်းတော့လိုက်တယ်ဆိုတာကမလွယ်ပါလွယ်လားမလွယ်လားသိချင်းကျမနောက်လိုက်ကြည့်ပါမလွယ်ဘူးကျမရဲ့အမှုတော်ဆောင်နေမေးကြည့်ပါမလွယ်ဘာလို့လဲဆိုခေါင်းဆောင်တယောက်တော့လိုက်တယ်ဆိုကြတဲ့ကတင်သွားခြင်းနဲ့နေရာမသွားရတော့ဖြစ်တယ်။ तू သွား तू ကဥဆောင်တာကိုဥဆောင်တယ်လို့ပြောကြတဲ့ဟိုကဟုတ်လား။ तू ဥဆောင်တဲ့နောက်လိုက်ရတော့တာလေ။ကိုကဒီဘက်သွားခြင်းနဲ့မဟုတ်ဘူး तू ကဟိုဘက်သွားခြင်းနဲ့ဆိုဟိုဘက်ပဲလိုက်ရတာ။ဟုတ်လား။ကိုကဒီလိုလှုပ်ခြင်းနဲ့ तू ကမဟုတ်ဘူးဟိုလိုလှုပ်ခြင်းနဲ့ဆိုဟိုဘလိုပဲလှုပ်ရတာ။လူဖြစ်တဲ့အခါမှာငါမလိုက်မလှုပ်ခြင်းကွာ။ तू များလှုပ်တဲ့အတိုင်းငါမလှုပ်ခြင်းဘူးဆိုရင်တော့ဘေးခေါင်းဆောင်တော့မှသင်မလိုက်ဖို့ပဲရှိ။အဲ့တော့ကောင်းဆောင်တော့တယောက်လိုက်တယ်ဆိုလွယ်ဘူးအဲလိရှေးလဲလွယ်မှာမဟုတ်ဘူးအဲလိယကပိုဆိုးတာက तू ကတကယ်ဖိုက်တာနော်အဲလိယအကြောင်းပြန်ပြောမှာဝင်အဲလိယအဲလိရှေးနဲ့တွေ့တဲ့ခါမှာအဲလိရှေးပြောတယ်ကျွန်တော်အမိဘကိုပြန်ပြီးနမ်းပြီးတော့နှုတ်ဆက်ပြဆိုအေးအေးသွားလို့ပြောပါလားကောင်းကောင်းမပြောမင်းငါတပါဆိုင်လို့လေဟာအဲ့လိုအကွက်ကြီးရေနော်အဲလိယအဲ့လိုဘူးကြီးတယ် तू ကအဲ့လိုမျိုးအဖွဲဖြစ်တယ်နော် तू ကတကယ်ကိုဖိုက်တာဖြစ်တယ် तू ကလွယ်မှာမဟုတ်ဘူးအတယောက်နားမှာနေရတယ်ဆိုတာဘလို့မှမလွယ်နိုင်ဟုတ်လားမိဘကနမ်းမိနှုတ်ဆက်ပြစီဆိုရင်လည်းမနှုတ်ဆက်နဲ့ဆိုလည်းမနှုတ်ဆက်နဲ့တက်တဲ့ပြောပေါ့နော်နှုတ်ဆက်ဆိုလည်းနှစ်တက်တဲ့ပြောပေါ့ငါနဲ့ဘာလုပ်လို့လဲတဲ့ဟုတ်လားအဲ့လိုမျိုးပြန်ပြောတာဖြစ်တယ်အဲ့တော့မလွယ်တော့ဘူးဒါပေမဲ့သစ္စာရှိရှိလိုက်ခဲ့တယ်မလွယ်ပေမဲ့လည်းသစ္စာရှိရှိလိုက်တယ်လှုပ်ဆောင်လျင်ရမှာသစ္စာရှိရှိလှုပ်တယ်နောက်ဆုံးစကန့်ထိသူအတူရှိခဲ့တယ်ဘာဖြစ်လို့လဲလွေတာဒီမလွေတာတွေထက်သူလိုချင်တာဘိတ်သိမ့်ခြင်းဖြစ်နေလို့အဲလိရှေရဲ့နှလုံးသားထဲမှာတောင်းတတဲ့အရာကဘိတ်သိမ့်ခြင်းဖြစ်တယ်။အဲလိရှေရဲ့နှလုံးသားထဲမှာတောင်းတတဲ့အရာကအီလီယာအပေါ်မှာကျိန်ဝတ်နေတဲ့ဖခင်သခင်ရဲ့ဘိတ်သိမ့်ခြင်း။သူသိတယ်အဲ့ဒီဘိတ်သိမ့်ခြင်းမရှိရင်အီလီယာဟာတာမန်လူပဲ။အမေအဲ့ဒီဘိတ်သိမ့်ခြင်းကအီလီယာကိုထူးခြားစေတာဖြစ်တယ်။အဲ့ဒီဘိတ်သိမ့်ခြင်းကဣသရေလနိုင်ငံရဲ့အဖြေဖြစ်တယ်။အဲ့တော့ဒီလူသွားလိုက်လို့ရှိရင်တယောက်ယောက်ကတော့သူ့နေရာမှာဖခင်ကထားတော့မှာပဲ။ဟုတ်တယ်လေ။ဖျားပေးတဲ့လူတယောက်သွားပြီဆိုရင်တော့ successor ဆိုတဲ့နောက်မှာသူ့ရဲ့နေရာအမွေခံမဲ့လူဆိုတာရှိဖို့ရှိရမယ်။ဘာဘသူလဲအဲ့ဒီသူ။ပဝင်းကျင်ကြည့်တဲ့အခါ prophet တွေအားလုံးကအဝေးမှာပဲနေတယ်။ဒီလူတွေဟာလည်းဆံငတဲ့ပုံမပေါ်။အဲ့တော့ငါပဲဖြစ်မယ်။ငါအဲ့ဒီဘိတ်သိက်ကိုဆံငတ်မယ်။ hallelujah ။အဲ့ကျွန်မပြောပြပါရစေ။ဖျားရဲ့ဘိတ်သိက်ကိုဆံငတ်တယ်ဆိုရင်အငြင်းနန်းဖျားရှိရဲ့နေရာမှာနေပါသူကအေလိယားရဲ့ဘိသိက်ကိုဆံငတ်တဲ့အတွက်အေလိယားရှိရနေရမှာသူအမြင်နေတယ်။ကျန်တဲ့ prophet တွေကတော့တဲ့ prophet 5ကြိတ်ရှိရတဲ့ယော်ဒန်မြစ်တစ်ဖက်မှာနေပြီးတော့အေလိယားကိုကြည်နေကြတယ်တဲ့သူတို့ကအဝေးမှာနေတဲ့အဖွဲ့တွေရှိတယ်။အဝေးမှာနေတဲ့လူနဲ့အနီးမှာနေတဲ့လူကရတာဘယ်တော့မှမတူဘူး။ပြောပြပြစင်နောက်တစ်ခါအဝေးမှာနေတဲ့လူနဲ့အနီးမှာနေတဲ့လူကရတာဘယ်တော့မှမတူဘူး။ဒီဖယားရဲ့မျက်မှောက်တော်ရဲ့အဝေးမှာနေတဲ့လူနဲ့အနီးမှာနေတဲ့ခရိယန်နဲ့ကောင်းကြီးမတူဘူးနော်ဘိတ်သိက်လည်းမတူဘူးအာမင်တတ်နိုင်သမျှအတိုင်းအနီးဆုံးမှာနေပါဟာလေလုယာ
Piaya no go bet on it, and he's on my neighbor. Piatkin, yes, suit down Jenny, suit down, see with him, and yet I'm a bow wimmer. A wimmer neighbor, Chokrain, if you allow you Lucia Mluva, qua, allowing her suit down Yamluva, allowing her gens up, Pesiamlu, a wimmer nail and him and him, but do quala lame, Sagazaro, a to do lo way. Never may. Any shape near Lela, Maduro. Giri on the chan quay. Ha, to load a yard, you have to do my balloon. I need a yap here, Ekaja, Alonga Salanda, Hala, ACACACA, Pigon, Alonga. Pablule, a way my near Lune, a Nima near Lumaturo. Any shape, I'm yard on Namale, I met to a Nima Nibu Song Pierre. Tuaro a pee, baby, Pierre. And my two Nama Shibu Lure. Hallelujah. And a payard can't think a pee, Pierre, so paya a Nama and Nika Shiva. Hallelujah. အချို့လူရဲ့ပြောကျွန်တော်ကျမဘလို့မျိုးဖျောက်ပို့ပြီးစာငတ်နိုင်မလဲစူတောင်းရင်လဲအင်ငိုက်တယ်တဲ့ကျန်းစာဖိန်လဲနားမလဲဘူးတဲ့အဲ့တော့တောင်းလောက်ဖတ်ပြီးရင်လဲမဖတ်ချင်တော့ဘူးတဲ့ကျမပြောပြပါစေအကဲလို့အဲ့လိုဖြစ်တယ်ဆိုရင်ဆက်ပြီးတော့လဲကျန်းစာဖတ်ပါဆက်ပြီးတော့စူတောင်းမှာအင်ငိုက်ငိုက်မငိုက်ငိုက်ကျန်းစာနားလေဒီဖြစ်စေနားမလဲဒီဖြစ်စေဆက်ဖတ်ပါတကယ်လေအနားမှာနေလေလေ
Piro sangat lali lipsi lama. Eli sheka Eli nama adik asam ni dek tepe pade. Jadi tepe dia awi mabe ni dek. Cha prophet dia Eli kurang training beri dia prophet dia pade kampi nai nai. Sudang beri dia luri dia pade kampi nai. Tapi terus awi mabe. Eli sheka tu nama ni roli. Nama ni lu mian lah tu tu mian nai. Ha Eli ji kau ni ane mili ko ha luri lang. Dari tu kurang nienge ya lah. Anima nere kama polo jenare. Nene japi lele polo jenare, pobi sanga lele. Misu era orang tu bawa melu cene. Cuma roli sah tu kuli, sah ni japi, ana abe sah cene. Umam ni mari so thamem. Babi lo lese doy, thamem sah ni jaso, thamem sah cene. Ku sah siang naso bayi dam sah lah, bino. Pion pion ni, hala. Okay, ero sah ni jah ayah gue luah sah cene. Cino cuma ro sah ni macarai. ป้าโม่สูจิมาสูสานี่มันเจ้าลงมามันสานไหนเนาะแต่ข้าทราบว่าเนาะแต่อภิโอทราบเว้ยเนาะป้าโม่สูจิมาด้วยทำเมียนลมโยอดีตสามโมอภิโอทราบละสานี่เจ้ามาหอบเดียวกูเบโดมาเลยมาตามตาบูเบโดมาเลยมาโลเชมูเบิดได้เช่นกูมีเนี่ยเจ้ามาหอบบูตัวเนี่ยเจ้ามาหอบบูส่วนมาตามตาบูเนาะชอบอยู่เบิดได้เช่นชนโอจิมาเบโลสังกันไหนมั้งเลยนกูเบโดเบโลสังกันไหนมั้งเลยสุดท้ายเจนี่มาเบโลใส่อาจีไหนมั้งเลย ลงนี่จะพี่ไล่ปูวิเศษวันจ้าลาเลยไหมลงนี่จะพี่ตัวลูกเปลี่ยนตัวมาหมาหอบบุสุดท้ายน่ะลงนี่จะพี่ตัวลูกเปลี่ยนตัวเราหมูสุดท้ายนี่จะพี่เลยปูตามเฉลี่ยเลยวอร์ชิปลูกด่าลูกน้องลูกเปลี่ยนตัวเลยสวามิชิบุวอร์ชิปลูกเลยปูบีโร่ลูกเฉลี่ยเลยเนี่ยมองตัวเรามาเนื้อผู้เย่พยายามว่าด้วยผู้เย่ปูด้วยเฉลี่ยเลยพี่เด้อ ตะข้ามาพยายามสุราบ้านแม่มาตีเรือหรือว่าพยายามมาด้วยเชียวเนี่ยมองโตสับบ้านแม่มาตีเรือหรือว่าเนี่ยมองโตมาสั่งกันเชียวโหลูเรียบร้อยนานาอีโตนายเนี่ยมองโตเรนีจ้าพอลูนีจ้าเลยน้าอุ้มเลยนายมุ่งตัวพาลูเลยตัวตะข้ามามาที่ด้วยมาขันซาบูลูพี่เด้จะมาให้ตัดมาพยายามบุญหนูจะมาที่ด้วยบุญเลยขันซาบูเลยไอ้ตัวจะมาไอ้ยาวไอ้ยันยูตัวเด้ บ่รู้สิจะมากูรังคันซาบูโลตีเลยอะไรอัตเกเรียลพี่เลยอะไรอายาฮัตเกลูเรียวเปียงเลซีนายเนี่ยจะมาตีบ่รู้จะมากูรังตัวอีบุโลเปียวเปียบยาสิโนกูบ่รู้จะมาเผชิญมูไปได้เช่นนี้มาสังกับผู้ส่วนเลยสับปีโรชาบะสับปีโรลูบะแต่ตัวลาลีลีโปโลจินลีลีตัวลาลีลีโปโลจินลีลีพี่ลาลีเลยเอลิเชก้า โปโลจินลีโปโลจินลีเอลียานามันเนลีเอลียาลูโปปีโรพิชชินลีลีพี่เด้ฮาเลลูยาเอรอตุลูฮานาวซูมาโรยูเรมเนโกนชังเควปีโรตะเพกุตุลูยาวตัวอะไรคะมีเดเอลียามิวงาพาปียามเลยสู้ตาวมาโกโรวินยันนาซาวจันโอโกปีวาเตยอดินีพาตาวมาเลยพี่ยามีเมสู้ตาวมาพาตาวมาเลย ชูเรียบตาวมาแม่นำมาดีตาวนี่จะมาหูดูโจ้ซึ่งจะทาราเลยไม่ใช่เอลิเชียร์ก็เช่นเลยโจ้บีซึ่งจะบิดาเอียงกระเรงอะไรลูจิบิดาเอเลียนน่ากูอัลกาไลลารามหูยูปายองเชียตอนนี้จะเอเลียลูมิวตูพยายามอ่ะมูสามชนเลย
သူ့အတွက်သူပြောတာမဟုတ်ဘူးနော်သူ့ရဲ့ကိုကြိုးအတွက်ကြည့်မယ်ဆိုရင်အေလီယာနေရာမှာနေရဖို့ဆိုတာကိုကြိုးအတွက်ဒါစဉ်းစားမယ်ဆိုရင်လိုချင်စရာမကောင်းဘာလို့လဲဟိုဘုရင်ကလိုက်တက်လို့ပြေးရလိုက်ဒီဘုရင်ကလိုက်တက်လို့ပြေးရလိုက်ကိုကြိုးအတွက်ဒါကြည့်မယ်ဆိုရင်တော့အေလီယာလို့သူဖြစ်ချင်စရာအကြောင်းမရှိဘူးချွတ်ပြောဘိသိက်နှစ်ဆလိုချင်တာသူကလေတော်တော်လေးမာနာကြီးอ่ะမဟုတ်ဘူးနော
mat down and down. I mean, to a radio mat down to bat down, grow pitting the sabi. Bat down, Aladilla. Payanang and not drops it. Payan lure drops it. Elia machido, Elia winyan, a low low made low lure. Bet they shire, gongs only low a day. Hallelujah. Dinage mum, meeting, payat king ale, dinitel meanie, palo genie. Winyan ogu luchilla. I'm with Maro. Loka Ayari with Downy Omala. Then she no winning on a piwa chine dugaro. Piat king up, any winning old be my pity. Chance out by my little bure. Winning old down my Loka got it parking it on my Daga mogu down in Chuckle be lad. Dillo bed, Piat king, winning no good down in. Be me. He cut out a luria winning old madam. ဘာလို့ကိုကြိုးအတွက်ပဲတောင်းကြလို့ဖြစ်တယ်ဒီကျမတို့ဒီအဲ့ဒီအရာထကြော်လွန်ပြီးတော့မြင်အောင်ဟာလေလုယာအေလိရှေလို့မြင်အောင်ညီကြီးမှကျမတို့အသက်ရှင်နေခါမှာဖခင်တော်တာအသက်မရှင်ဘူးဆိုကျမတို့အတွက်ကအတိတ်ပဲမရှိဘူးဖြစ်တယ်အဲ့တော့ဒီနေ့မှာအဲ့ဒီဘိတ်သိမ့်တဲ့အသက်ရှင်သွားဖို့အတွက်ဖခင်အလိုရှိရဲ့ကိုယ့်ရဲ့တတ်တော်စက်ကရ အေလိရှေဘာဒူမမစက်ကတဲ့အချိန်မှာသူစက်ကတာဖြစ်တယ်။အော်ဒါခေါမခေါ။သူ့ရဲ့ဆရာကဘုညင်တော်လိုချင်တဲ့လူမတက်ရပါလို့မပြော။ပြန်လို့ပြောတာ။ကျမပြန်လို့ပြောရင်တော့မှနေခဲ့ပြီးဆူတောင်းမဲ့သူမျိုးဖြစ်ဖို့လိုတယ်။အေလိရှေအဲ့လိုလူဖြစ်တယ်။ပြန်အေလိယပြောပြန်ပြန်။ဒါပေမဲ့သူမပြန်ဘူး။ကျွန်တော်လူတယောက်မှလည်းထပြီးမစက်ကောင်။ဒါပေမဲ့သူကထပြီးစက်ကတယ်။ ကိုယ်တော့ဘေးသိတ်ကိုကျွန်တော်လိုချင်တယ်။သူများလိုချင်လို့မဟုတ်သူကိုယ်တိုင်လိုချင်လို့။ဒီဆောင်ကကြည့်ပါ။ပို့ပြီးဆောင်ကလာတယ်။ထိတွေ့ကြည့်ပါ။ပို့ပြီးတော့လိုချင်လာတယ်။ညင်ကြည့်ပါ။ညင်လေးလေးပုံမြင်ချင်လေးလေးဖြစ်လာမယ်။ဘုရားခင်ဘေးသိတ်ဘုရားခင်ဘုန်းတော်ဟာကျမတို့ရဲ့အသက်တာထဲမှာဖြည့်လာပြီဆိုတဲ့သူများနဲ့မတူတော့ဘူးဖြစ်တယ်။အဲ့တော့ကျမမေးချင်တယ်။သင်ကိုယ်တိုင်ရ
မဆက်ကတ်ခြင်းတဲ့သူတွေအပေါ်မှာလည်းဝိညာဉ်တော်ဆင်းသက်မှာမဟုတ်ဖြစ်တယ်ဆက်ကတ်ခြင်းတဲ့သူတွေအပေါ်မှာဝိညာဉ်တော်ဆင်းသက်လိမ့်မယ်ဟာလေလုယာဟာလေလုယာ